အားလုံးပဲမင်္ဂလာပါရှင် LS Go Story ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့စာရေးဆရာမောင်တင်ဆန်းရေးသားထားတဲ့ဥပိုးဝင်နဲ့အလင်းတို့သွားခြင်းသူများဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ချမ်းသာကြီးရွာလေးရဲ့ညချိန်မှာဖြစ်တယ်ထိုရွာလေးရဲ့တောင်ဘက်ပိုင်းမှာရှိတဲ့အင်္ဂလိပ်တိမ်ဟာညချိန်မတော်အထိမိထုံထားတယ်ပြင်ထောင်ပြင်ခင်းအင်္ဂလိပ်ရဲ့အပေါ်မှာတော့ဥပိုးဝေသူရိယနဲ့အတူအင်ရှင်ဖြစ်တဲ့ဥဝင်းမြင့်နဲ့သူ့ရဲ့ဇနီးတွေတို့ရှိနေပါတယ်အင်ရှင်လင်မယားမှာတားတယောက်ရှိပြီးသူတို့ဟာတားဖြစ်သူကိုတောင်ရတဲရှိတဲမှာတွားအိတ်ခိုင်းထားပါဗျ။ဥပွင့်မြင့်ရဲ့ဇနီးဖြစ်သူဒေါ်နီဟာဥဖိုးဝေရဲ့ရှေ့မှာထိုင်လျက်မှာလက်အုပ်ချီထားတယ်။အခုညကလာပညာဖြစ်တယ်လို့အချိန်ကလည်းသကောင်းရံကိုရောက်လို့အချိန်လည်းဖြစ်တယ်။အဲဒီနောက်တိတ်ဆိတ်ငင်သက်နေတဲ့အချိန်လေးကိုဥဖိုးဝေမှစကားတန်ခတ်တိုးတိုးနဲ့ဖြိုခွင်းလိုက်ပါဗျ။တူမကြီးအခုတူမကြီးရဲ့ရုံးနဲ့နံကဘလို့ခံစားနေရလဲ။ကျမစိတ်တွေခဏမငြိမ်ဖြစ်နေပါတယ်ဆရာကြီး။ပြီးတော့တိမ်အခိုးငွေတွေကိုစားကျင်နေပါတယ်။မင်းချိန်ကနီးလာပြီဦး။ကဲတခြားအဖော်တွေထဲမှာရောတာမန်လူအဖြစ်နေသွားကျင်နေသူတွေရှိနေလား။ရှိပါတယ်ဆရာကြီး။တူမကြီးတို့ရဲ့စိတ်ကိုအလင်းစီသွားဖို့တကယ်ပဲစိတ်ပိုင်းဖြတ်ပေးပြီလား။ကျမတို့တွေအချိန်ကြာလာလေးလေးမကောင်းတဲ့စိတ်တွေဝင်လာလေးဖြစ်နေပါတယ်။နောက်များဆိုကျမတို့ရဲ့မကောင်းတဲ့စိတ်တွေကိုထိန်းဖို့မလွယ်နိုင်လို့အမားတွေမလုံးမခင်ပညာတွေကိုစွန့်ကျင်တာပါ။ဦးကြီးနားလေပါဗျ။ဒီညတော့နောက်ဆုံးအနေနဲ့တူမကြီးရဲ့မိတ်ဆွေကိုနှုတ်ဆက်ပြီးတော့ပြီးရင်ပညာစွန့်ကျင်တဲ့အပေါင်းအသင်းတွေကိုခေါ်လာခဲ့တော့ဥပိုးဝေအဲ့ဒါလိုပြောလိုက်တဲ့ချိန်ဟာညတကောင်းရန်ချိန်ဖြစ်နေပြီးသူစကားဆုံးတာနဲ့ဒေါ်နီရဲ့မျက်လုံးစုံကမိတောက်တဒံအလင်းရောင်များထွန်းလာပြီးအမိဝမ်းမှာတရေတဲတဲ့တဒံခွေလိန်ကအိမ်ပေါဝစီကိုလှိမ့်သွားပြီးအိမ်ပေါဝမှာတစင်ကောင်းကင်ရံကိုပြန်တက်သွားပါတယ်ဥပိုးဝေသူရိယနဲ့ဥဝင်းမြင့်တို့ဟာအိမ်လေးပေါ်မှာထိုင်ကမိသည့်စကားမှမပြောဘဲနဲ့ငြိမ်နေကြပါရဲ့။ဥဝင်းမြင့်ဟာသူ့ရဲ့ဇနီးတဲ့အတွက်စိတ်လှရှားနေတယ်။သူဟာစာပိုင်းမှာဇနီးဖြစ်သူပညာသည်ဖြစ်နေတာကိုအမှန်စင်စစ်မသိခဲ့ဘူး။နောက်များမှဇနီးဖြစ်သူဟာလာပြည့်နေရောက်တိုင်းတိမ်ခိုးတိမ်ငွေတွေကိုရှူရှိုက်စားသုံးနဲ့ပညာသည်တယောက်ဖြစ်မှန်သိလိုက်ရပါရဲ့။ဒါပေမဲ့လည်းငယ်လင်ငယ်မယားဖြစ်တာကတကြောင်။ဘသူကိုမှဒုက္ခမပေးတဲ့ပညာသည်ဖြစ်နေတာကတကြောင်ကြောင့်အပြစ်မဆိုပဲကြီးကြီးပြူပြူနေလာခဲ့တယ်။နောက်ပိုင်းကာလများရောက်တဲ့အခါစနီးဖြစ်သူမှစိတ်ကြမ်းတမ်းလာရာမိမဖြစ်သူကိုရိုင်းမှလိုလိုလလပင်သူမှပိုင်ဆိုင်ထားတဲ့ပညာရက်များကိုစွန့်ကျင်လာတယ်။ဒါမဲ့ပညာသည်မဟုတ်တဲ့အတွက်ဖျားရှည်မှလက်အုပ်ချီပြီးတရဏဂုံသုံးပါးရွတ်ဆိုလိုက်တာနဲ့ပညာရက်များမရှိတော့ဘူးလို့အရက်သုံးစကားကလွယ်ကူမနေပါဘူး။စူးတချောင်းစူးနေကထိုစူးကိုဖိပစ်ဖို့ရအတွက်လိုအပ်တာများရှိတယ်။စူးစူးခံရတဲ့ကာကရှင်ကလည်းစူးရဲ့အတိတ်နဲ့အလိုက်စူးနှုတ်ချိန်နာကျင်မှုကရှိပါတယ်။မနုပ်ဘဲထားကအထန်းထန်အစွဲလေးဖြစ်နိုင်တယ်။ဒါကြောင့်ဥဝင်းမြက်ကအခါခွင်တင်တာနဲ့ဇနီးဖြစ်သူရဲ့ပညာရည်များဆွလွန်နိုင်ရန်ဥဖိုးဝေအားပင့်ဆောင်လာခြင်းဖြစ်ပါတယ်။ဥဝင်းမြက်ကအတွေးပေါင်းစုံနဲ့ငြိမ်သက်နေခြင်းအိမ်ဝိုင်းဝမှာအမျိုးသမီးတဦးပေါ်လာတယ်။ထိုအမျိုးသမီးကအသက်အပြည့်40ကျော်အရွယ်မြတ်သာရှိပြီးတော့ဇမင်ကိုဖားလျက်ချထားကထမိန်တူတူကိုဝတ်ထားပြီးမျက်နှာမာကျော်ခတ်တန်လာတယ်။အဲ့နောက်အိမ်ထဲကိုဝင်လိုက်ချိန်မှာထိုင်နေတဲ့ဥဖိုးဝေတို့၃ယောက်နဲ့ဥဝင်းမြက်မှဘသူလဲနင်းကမက်နေရဲ့ယောက်ျားလားဘာပြောတယ်နင်းတက်ရွယ်နဲ့ငါမင်းမမက်နေလို့ခေါ်နေရလားနင်းတိတ်စကားများတာပဲဟုတ်လားမဟုတ်ဘူးလားပဲပြောပါဟုတ်တယ်နင်းကဘသူလဲနင်းကနင်းမင်းမရဲ့ပညာတွေနှုတ်ဖို့ဆရာခေါ်ထားတယ်ဆိုတာသူတို့လားထိုမျိုးသမီးကဥဖိုးဝင်နဲ့ဒုရိယကိုကြည်ကလက်ညှိုးထိုးပြရင်စကားဆိုတယ်ထိုအခါဥဝင်းမြင့်ကဟိတ်ကောင်မနင်းတော်မရိုင်းပါလားငါ့အိမ်ပေါ်မှာလည်းချိန်မရှိတက်လာသေးရင်ငါ့ဧည့်သည်ကိုလည်းမရိုင်းနေသေးရဲ့နင်းကဘာလဲငါဆိုတာအရေးမကြီးဘူးနင်မင်းမကိုပညာနှုတ်ဖို့အတွက်ငါလက်မခံနိုင်ဘူးဟဲ့အမျိုးသမီးကခက်တူတူဝတ်ထားတဲ့သူမရဲ့ထမင်းကိုဆွဲပြီးရန်တွေ့နေရအတော့ကိုမြင်မကောင်းတဲ့အနေအထားဖြစ်သွားလို့ဦးဝင်းမြင့်မျက်နှာလွှဲလိုက်ရတဲ့အထိဖြစ်ပါတယ်အဲဒီနောက်ဦးဝင်းမြင့်ကဒီမမင်းကလေးကျွတ်တူကိုမနှောက်ရှက်ပါနဲ့နှောက်ရှက်တာမဟုတ်ဘူးနင်မင်းမကိုကာကွယ်နေတာတော်စမ်းပါနင်ကဘာမလို့ဒီစကားပြောနေရလဲဒစိမျိုးသမီးနဲ့ဦးဝင်းမြင့်စကားများနေပေမဲ့ဦးဖိုးဝင်းနဲ့သူရိယကမိသည့်စကားမှာဝင်ရောက်ပြောဆိုခြင်းအမှုမပြုပါဘူး။အဲဒီနောက်သစိမ်းမျိုးသမီးကသူ့မကိုပြန်မပြောဝင်ဘူးအထင်ရောက်သွားရင်ရှိတယ်။ဥဖိုးဝင်နဲ့ဒုရိယကိုလည်းစတင်ပြောဆိုလေပါရယ်။ဟဲ့နင်တို့ကထက်လန့်စရာတွေလား။သစိမ်းမျိုးသမီးကသူ့မမေးတာကိုပြန်လည်ဖြေကြားခြင်းမရှိတဲ့ဥဖိုးဝေတို့ကိုရိုင်းဆိုင်စွာစတင်ဆက်ဆံလာပါတော့တယ်။နင်တို့တွေကြည့်ရတာဆရာလိန်နဲ့တူတယ်။ဘာမှတက်မဲ့ပုံလည်းမပေါ့ဘူး။ဥဖိုးဝေကမိသည့်တုတ်ပြတ်မှုမျိုးများမလုပ်တာကြောင့်အင်ရှင်ဖြစ်တဲ့ဥဝင်းမြင့်ကမနေတာတော့ပဲ။တစိမ်းမျိုးသမီးကိုအိမ်ပေါ်မှာနှင်ချပါတော့တယ်။ဟဲ့ကောင်မနေတော်ရိုင်းပါလား။ငါအိမ်ပေါ်လဲတက်လာသေးတယ်။ငါဧည့်သည်တွေကိုလည်းရိုင်းသေးတယ်။န
နေကဒီရွာကမဟုတ်ဘူးနေကဧည့်သည်ကမဟုတ်ဘူးငါ့ရင်ပေါ်ဆင်းတော့အမျိုးသမီးကမခံလေးစားကြဲလောက်စွာရှိမောနေရကြောင်းဦးဝင်းမြင့်မကြေမနက်ဖြက်ကမတ်တက်ရရင်ပြင်လိုက်တော့လေထားမရဖြစ်နေပြီအမျိုးသမီးဟာသူ့အားကြီးကလက်ကောက်လော်ဝါတီကသဘောကျစွာရှိမောနေတယ်ကောင်းကင်ရံမှာလှိမ့်ခွေနေတဲ့အမျိုးသမီးများဟာအယောင်တလက်လက်နဲ့ပင်တိမ်မဲများကြားထဲမှာရှိမောနေကြတယ်ထိုမြင့်ကွင်းကိုမြေပြင်မကြီးကမီးလုံးများလို့သာထင်နိုင်ပါတယ်ရဲရွာမှာလူများကထိုးရကိုစုံတောက်စားတယ်လို့ခေါ်တင်ကြတယ်တိမ်များကြားထဲမှာအယိုးဆက်များမပါသလိုလုံးခွေနေတဲ့ပညာသင်များဟာတိမ်ခိုးငွေများကိုပါဇက်များဟားလျက်စားနေရဲမှအချင်းချင်းစကားဆုံနေကြတယ်မနေ့နေ့ပညာတွေစွန့်တော့မယ်ဆိုအေးငါဒီနေ့တော့မလာတော့ဘူးလို့တွေးနေတာပညာတွေမရှိပဲနေနေနိုင်လို့လားနေနိုင်အောင်ကြိုးစားရမှာပေါ့ငါတော့မနေနိုင်ပါဘူးငါ့ကိုမျက်စောင်းထိုးကြည့်တဲ့ကောင်မတွေကိုငါအကြောင်းသိအောင်ပြရအောင်မယ်ငါလည်းအဲ့ဒီစိတ်တွေပေါ်လာလို့ပညာတွေစွန့်ကျင်တာပညာတယ်ပဲဟဲ့ပညာနဲ့ပြုစားတာစမ်းလို့လားလိန်ခွေနေပြီးတိမ်မဲများကြားထဲမှာမီးတောက်ပံမှာအရောင်များတောက်ကတိမ်ညွန့်စားနေကြတဲ့ဧည့်သည်များပြောနေကြတဲ့စကားဖြစ်ပါတယ်လေးယောက်သောပညာသည်တို့နဲ့ဒေါ်နီအားတခြားသောပညာသည်တို့မှစကားဆုံနေခြင်းဖြစ်တယ်ထို့နောက်ဒေါ်နီကမီးစိုးမပါဘူးလားနင့်ကိုသွားခေါ်တာပဲဒီကောင်မကလည်းနင့်လိုပဲပညာစွန့်ခြင်းနေတာငါ့အိမ်မှာငါ့ပညာအလူခံမဲ့ဆရာတွေရောက်နေတယ်သူတို့နဲ့များပြဿနာတက်နေလားမသိဘူးငါလည်းမပြောတတ်ဘူးငါပြန်လာအောင်မယ်ညီတို့လည်းကောင်းကောင်းမမိုးနေကြသူတစ်ပါးတစ်ဖက်သားဒုက္ခမပေးကြနဲ့ကြလားဒေါ်နီယာတိမ်များကြမှအောက်ကိုလှိမ့်စင်းရင်ပြန်လိုက်စင်သူမရဲ့စပိန်ကနေပြီးတယောက်ယောက်မှဆွဲခေါ်သွားလို့အလိုရှိရာကိုမသွားနိုင်ပဲထိုသူခေါ်ရနောက်ကိုသာပါသွားတယ်အနောက်မှာတော့သူမရဲ့အပေါင်းအသင်းတွေလည်းလိုက်ပါလာကြတယ်ရမကြသောအချိန်မှာတပင်ချင်းများပေါက်ရောက်နေတဲ့တောင်ထိပ်တစ်ခုရောက်လာတယ်ထိုအခါမှဒေါ်နီရဲ့စပိန်ကိုဆွဲကခေါ်လာသူဟာစပင်ကိုလွတ်ပြီးဒေါ်နီကိုတောင်ထိပ်မြေကွက်လက်စီကိုပစ်ချလိုက်တယ်။မိတော့ပမာလင်းလက်နေတဲ့ဒေါ်နီရဲ့ခန္ဓာကိုယ်ကမတောက်ပါတော့သလိုခွေခေါက်နေတဲ့ခန္ဓာကိုယ်ကလည်းပြန်လည်ဆန့်တန်းလာကတာမန်လူတယောက်အနေထားလို့ပြန်ရောက်လာပါတယ်။လာရောက်ထွန်းလွှတ်နေတဲ့တောင်ထိပ်မှာဒေါ်နီလဲကျနေပြီးသူ့ရှေ့မှာတော့မျက်နှာခက်ထန်နေတဲ့မင်းမပြိုတယောက်ထိုင်နေတယ်။သူ့နောက်မှာတော့ဒေါ်နီရဲ့အပေါင်းအသင်းတွေကစိုးထိတ်နေသောမျက်နှာတို့နဲ့ကြည့်နေကြပါတယ်။မင်းမပြိုဟာရုပ်ရည်နဲ့မလိုက်ဖက်လာစွာခက်ထန်မကြောသောစကားတန်နဲ့သူမရဲ့ရှေ့မှာဒေါ်နီကိုစကားဆိုတယ်။ကောင်မ၊နင်ကပညာရည်စွန့်မယ်ဆိုဟုတ်လား။ဟုတ်တယ်။ဒီမကောင်းတဲ့ပညာရည်နဲ့ငါမရှင်းတတ်နိုင်တော့ဘူး။ဤကအတော်တတိကောင်းနေပေါ့လေ။ငါ့ကိုလှုပ်ပေးတော့ငါတို့ရထားတဲ့ပညာရည်ကလွယ်လွယ်နဲ့စွန့်လို့ရမယ်ထင်နေလားမိနီ။မင်းမပြိုလေးဟာအမြင်အရဒေါ်နီရဲ့သမီးအရွယ်သားရှိသေးတယ်။ထိုရွယ်မင်းကလေးတယောက်ကိုဒေါ်နီအပါဝင်ကျန်သူတွေကအဖေကြောင့်တုံနေအောင်ကြောက်နေကြတယ်။ဒီလိုကြောက်နေရခြင်းကအကြောင်းရှိတယ်။မင်းမပြိုလေးပုံစံဖြစ်နေတော့လေသူမအသက်ရာကျော်နေပြီဖြစ်ကအတွေ့အကြုံရင်းနဲ့စုံမအူတယောက်သားဖြစ်တယ်ထို့အတွက်အားလုံးမှကြောက်နေကြခြင်းလည်းဖြစ်ပါတယ်သူမဟာမေဝါလို့အမည်ရပြီးယခုတောင်ကုန်းပေါ်မှာရှိတဲ့ပညာသည်များအားလုံးထဲမှာပညာအမြင့်ဆုံးဖြစ်ကအတော်ပင်ရက်ဆက်တက်တဲ့သူတစ်ယောက်ဖြစ်ပါတယ်သူမကမေဝါလို့အမည်ရပြီးယခုတောင်ကုန်းပေါ်မှာရှိတဲ့ပညာသည်များအားလုံးထဲမှာပညာအမြင့်ဆုံးဖြစ်ကအတော်ပင်ရက်ဆက်တက်သူတစ်ယောက်ဖြစ်တယ်မေဝါဟာသူမရဲ့ရှေ့မှာရှိတဲ့ဒေါ်နီကိုလက်ညှိုးထိုးလိုက်ကသူမရဲ့အနောက်မှာပညာသင်များကိုခက်မှန်မှစကားဆိုလာတယ်။ကောင်မရီမှတ်ထားကြ။ဒီပညာကိုစွန့်နေဘူးသူမဆိုဘတော်မှအရှင်စွန့်လို့ရမှာမဟုတ်ဘူးဆိုတာပဲ။ငါတို့ရထားတဲ့ပညာရက်ကိုစွန့်ကျင်နေဆိုတဲ့ကောင်မရဲ့စက်သိန်းဘလို့ဖြစ်မယ်ဆိုတာနင်းတို့အရင်ကြည့်ထားကြ။မေဝါဟာသူမရဲ့လက်ကိုတစ်ခုခုကိုစုံညံ့ဟန်ပြုတ်လိုက်ရာဒေါ်နီဟာသူမရဲ့လေဝင်းကိုလက်နှစ်ဖက်နဲ့ကင်ကာအသက်ရှူချက်ဟန်ဖြစ်နေတယ်။အဲ့နောက်မေဝါကမချိမဆန့်ဝေဒနာခံစားနေရတဲ့ဒေါ်နီကိုကြည့်ကတခက်ခက်နဲ့ရှိမောနေတယ်။ထို့နောက်စုံညံ့ဟန်ပြုတ်ထားတဲ့လက်ကိုအပေါ်ကိုမြှောက်လိုက်ရာဒေါ်နီဟာမြေပြင်မှလိုက်ကြွတက်ကလေပေါ်ကိုတဖြည်းဖြည်းနဲ့မြှောက်တက်သွားပြီးကျိုးဆွဲချခံထားရတဲ့လူတယောက်ဘက်မှဝေဒနာကိုပြင်းစွာခံစားနေရတယ်။ထို့ဖြစ်ပျက်ကိုမြင်ရတဲ့ဒေါ်နီရဲ့အပေါင်းအပါ၃ယောက်တို့ကမေဝါရဲ့ရှေ့မှာဒူးထောင်းလိုက်ကြပြီးအမကြီးတခါလောက်တော့ခွင့်လွန်ပေးပါ။ကျမတို့သူ့စားတောင်းပန်ပါတယ်။နင်တို့ကသူ့ကိုအာမခံနိုင်လို့လားကျမတို့သူ့ကိုဖြောင်းပြပါမယ်မတက်လိုက်ပါနဲ့အမကြီးနင်တို့လူနင်တို့ပြောနိုင်တာသိကြလားသိကြပါရဲ့အမကြီးကဲအဲ့ဒါဆိုရင်လည်းပြောကြည့်ပေါ့မရဘူးဆိုရင်လည်းတခါရဲဇီဝင်ချွေးဖြစ်မယ်ဟုတ်ဟုတ်ကဲ့ပါအမကြီးမေဝါဟာစန့်တန်းထားသောလက်ကိုလွတ်လိုက်တဲ့အခါဒေါ်နီလေပေါ်မှပြန်ကျလာပြီးချောင်းတဟော့အစိုးကအသက်ပြင်းစွာရှူနေပြီးတော့မြေပြင်မှာလဲကျနေပါတယ်ဒုက္ခမှကျန်တဲ့အပေါင်းပေါ်၃ယောက်တို့ကဒေါ်နီရဲ့အနားလာကဖိတ်ကိုလိုက်ပြီးကယူနာတက်စွာနဲ့စကားဆိုလိုက်တယ်။မနီရဲ့ငါတို့ပြောပါရယ်။ငါတို့ပညာတွေကစွန့်လို့မရပါဘူးဆိုတာ။အခုနင်ခေါ်ထားတဲ့ဆရာလည်းဘာမှ
မတက်နိုင်ဘူးမဟုတ်လားဘလို့လို့တိနိုင်မှာလဲငါတို့ကသူတို့မတိနိုင်တော့တဲ့တောင်တန်းတွေပဲရောက်နေတာ哦အေးမန်နီခေါ်ထားတဲ့ဆရာကဘာဆွမ်းမှမရှိဘူးထင်တယ်အပေါင်းသင်းတွေကဘလို့ပဲယုံကြည်မှုမရှိစေကမူဒေါ်နီကဥဖိုးဝေတို့အားယခုချိန်ထိယုံကြည်နေသေးတယ်ဒါကြောင့်အသက်ရှူပြီးစကားပြောလာနိုင်တာ ਨੇ ဒေါ်နီယာသူမအကြောပေးပြီးရက်နေတဲ့မေဝအောင်ကြီးကကျမကတော့ဒီပညာရက်တွေကိုစွန့်မှာသိရင်သိပါစေမကောင်းတဲ့ပညာရက်ကိုနည်းနည်းလေးတောင်မရှိစေချင်တော့ဘူးဘာမေဝါစိတ်ဆိုးလွန်းလို့သူမရဲ့ဇပင်တွေကလေပေါ်မှာဝေးပြန်နေတယ်ညလုံးတွေကလည်းတာမမဟုတ်တော့ပဲဖြူယောင်းပြောင်းပြီးမင်းနဲ့လို့နေလေရဒေါ်နီယာဖေးမှထားတဲ့ပညာတဲ့၃ယောက်တည်းပဲလမ်းဖြန့်ကဒေါ်နီအားဖေးမှထားတာကိုလွှတ်ချခဲ့ကခလန်းလန်းမှရက်နေလိုက်ကြတယ်ဦးဝင်းမြင့်ရဲ့အိမ်မှာဖြစ်ပါတယ်အိမ်ထဲကိုရောက်လာတဲ့တစိမ်းမျိုးသမီးဟာသူမရဲ့ပြောစကားကိုပြန်မပြောနားမထောင်လုပ်နေတဲ့ဥဖိုးဝင်တဲ့သူရိယကိုဒေါသပုံထနေတယ်ဒါအပြင်အတန်ကျဉ်လောင်စွာနဲ့စကားပြောနေတဲ့ထိုအမျိုးသမီးရဲ့အတန်ကြောင့်ပတ်ဝန်းကျင်မှာလူများနှိုးကုန်ကြပြီးလာရောက်စူးစမ်းကြမှာကိုစိုးရိမ်နေသူကဦးဝင်းမြင့်ဖြစ်တယ်အတန်ကြောင့်ကျဉ်လောင်စွာအဟစ်စကားဆိုနေတော့လေပဝင်းကျံမှာလူမပြောနဲ့ခွေးများပဲမဟောင်းလို့ဦးဝင်းမြင့်အံ့ဩရပြန်ပါတယ်ဒါပေမဲ့သူပင့်ထားတဲ့ဥဖိုးဝေတို့အားစော်ကားနေတဲ့ထိုးအမျိုးသမီးအားတားဆီးမှသာတင့်တော်မည်မဟုတ်ပါလားဒါကြောင့်အတန်မမာနဲ့ဆက်ပြီးတားရပြန်တယ်မိန်းကလေးညီအတော်လုံးနေပြီနော်ငါ့ရင်ပေါ်ကစဉ်စံနင်းကအတော်တုံးတာပဲငါတို့ပညာတွေကိုဘာစင်မှမရှိရဲ့ဆရာရောင်ရောင်ကောင်းတွေကထုတ်ပေးလို့မရဘူးအချိန်တန်ကြာတဲ့အထိစကားမပြောတဲ့ဥဖိုးဝေကသူရဲ့ရှိမှထမင်းစွန်တောင်ဆွဲပြီးစကားဆုံနေအမျိုးသမီးကိုတေးချကြည့်ကနင်းကဒီမှာငါတို့ရန်တွေ့နေနင်းခင်လှပါကြည့်ရဲ့ဆိုတဲ့မျက်နှာကတော့ဒုက္ခရောက်နေလောက်ပဲနင်းဘာစကားပြောရလဲနင်းကဘာသိလို့လဲမဲဝေဆိုတဲ့ထုံကူးထားတဲ့ပညာတဲ့ဆိုရင်တော့နင်းဒီမှာပေါ့ဥဖိုးဝေရဲ့စကားကြောင့်တစိမ်းမျိုးသမီးဟာသူမရဲ့မျက်လုံးကိုခတ်တမိထားလိုက်တယ်ထို့နောက်တကူကူကိုစိုးရင်ထိတ်လန့်တဲ့အမှုရနဲ့အိမ်ပေါ်မှာဆင်းသွားနဲ့ချက်ချင်းပဲခွေးခေါက်ပြီးအယောင်များတောက်ပါလာကကောင်းကင်ရံကိုပြန်တက်သွားတယ်။ထိုအမျိုးသမီးပြန်တက်သွားတဲ့အခါဦးဝင်းမြင့်ကစိုးရိမ်ထိတ်လန့်တဲ့ဟန်နဲ့ဆရာကြီးကျုပ်မိမဒုက္ခရောက်နေပြီလား။ဘာမှမပူပါနဲ့မကြခင်အကြောင်းစုံသိရတော့မှာပါ။ဥပိုးဝီရဲ့စကားကြောင့်ဦးဝင်းမြင့်အနေငယ်စိတ်သက်သာရသွားတယ်။ဒါပေမဲ့လည်းဇနီးပြည့်သူအပေါ်စိုးရိမ်စိတ်တွေကကင်းသွားခြင်းမျိုးတော့မရှိဘူး။ဒါကြောင့်အိမ်ပြန်ဘက်ကိုပြေးထွက်သွားပြီးမိလုံးတံံပြက်ကောင်းကင်ပေါ်ပြန်တက်သွားတဲ့တစိမ်းမျိုးသမီးကိုငေးကြည့်နေပါတော့တယ်။ဒေါသမဟုံပြည့်နေမဲဝါဟာရေပြင်းမှလဲကြနေတဲ့ဒေါနီကိုစားမတက်ဝါမတက်ကြည့်နေရင်မှချိန်လောင်သောအတန်နဲ့စကားဆိုလိုက်တယ်။ကောင်းမပညာလေးမတော်တခါကိုများအသက်ပေးပြီးတော့စွန့်မတဲ့လား။ငါပညာငါဘာသာစွန့်ခြင်းစွန့်မယ်။နင်းနဲ့ဘာဆိုင်လို့လဲမဲဝါ။ဘာ?နင်းကဘလို့ခေါ်လိုက်တာလဲ။ပြောစမ်းကောင်းမ။နင်းကိုမဲဝါလို့တော့မခေါ်တဲ့ဘူး။မကောင်းဆိုးဝါမကြီးလို့ခေါ်တဲ့နာ။ပြောနင်းစိတ်ကြိုက်ပြောမတည်ခင်လေးနင်းကြိုက်တာပြော။မဲဝါအောင်းနိုင်သူတယောက်ပမာရှိမောနေပြီ။ဒေါနီကိုတနာစပွဲတရဝါတကောင်တပွဲကြည့်နေတယ်။အဲ့နောက်မေဝါဟာဒေါနီရဲ့အနောက်မလန့်မကန့်မှာရက်နေတဲ့ပညာတဲ့မျိုးတစ်ချံငယ်ဆောင်ကြည့်လိုက်ရ။သူတို့အားလုံးကတွန့်သွားပြီးကြောက်လန့်လွန်းလို့မေဝါကိုမျက်လုံးချင်းစုံအောင်မမကြည့်ရဲဖြစ်နေတယ်။အဲ့နောက်မေဝါကဟိုကောင်မရေနင်တို့ပြောတော့ဒီကောင်မကပြောရင်ရမှာပါဆို။အခုဒင်းကိုကြည့်ပါအောင်အဆွေနေပါလား။ဟိုဟိုကျမတို့မှားသွားပါတယ်ခွင့်လွတ်ပေးပါအမကြီး။တော်စံညီတို့စကားနားထောင်လိုက်တာငါမရေ။ကဲနင်တို့ငါခိုင်းတာကိုလုံမယ်မဟုတ်လားလုံလုံပါမယ်ပညာတဲ့အမျိုးသမီး၃ယောက်ရဲ့စကားကြောင့်မေဝါဟာသဘောကျစွာတစ်ချက်ပြုံးလိုက်ပြီကဲအဲ့ဒါဆိုရင်နင်တို့မတ်နီကိုတက်လိုက်ကြမေဝါရဲ့စကားကြောင့်မတ်နီအပါဝင်ပညာတဲ့အမျိုးသမီး၃ကလည်းအံ့ဩတော်လို့သွားကြတယ်ပညာတဲ့၃ထဲမှာတယောက်သောအမျိုးသမီးကမေဝါကိုမျက်နှာညှို့ငယ်စွာနဲ့တောင်းပန်တယ်အမကြီးရဲ့အဲ့ဒါတော့မလုပ်ပြရစေနဲ့ရှင်ဘာလဲကြီးကငါစကားကိုအာခံတာလားမဟုတ်ပါဘူးမကြီးရဲ့ကျမအာမခံဝတ်မအောင်ဒါပေမဲ့ခုအပေါင်းတဲမို့ကျမတို့ပြန်မတက်နိုင်ထို့အမျိုးသမီးစကားပြီးအောင်မပြောလိုက်ရအောင်ဒီပေါ်မှာလက်ကားရခြေကားရနဲ့အသက်ရှူချက်ပြီးမျက်လုံးပြူလို့နေပါပြီမေဝါဟာဝေဒနာပြင်းစွာခံစားနေရတဲ့ပညာတဲ့အမျိုးသမီးကိုကြည့်ပြီးတော့ရှီမောကစကားဆိုလိုက်တယ်ဘလို့လဲငါစကားကိုအန်တုချင်နဲ့ကောင်းမနင်းလက်မနေအတွက်အသက်အသေးခံပြီးတော့လက်ကိုစန်တန်းပြီးစကားဆိုနေတဲ့မေဝါဟာသူ့ရဲ့လက်ကိုအားထည့်ပြီးလိန်ချိုးမဟန်ဖြစ်နေစဉ်မီလုံးတလုံးတန်းပညာတဲ့တယောက်ကသူ့ကိုအရှိန်ပြင်းစွာပြေးဝင်ဆောက်လိုက်တာကြောင့်အနည်းငယ်ဟန်ချက်ပြတ်သွားရာအသက်ခံရလို့နေပါပညာတဲ့အမျိုးသမီးဟာမြေပြင်ပေါ်ကျသွားပြီးဝေဒနာကိုမချိမဆန်ခံစားနေရတယ်။အဲနောက်မေဝါကသူ့ကိုဝင်တိုက်တဲ့မီလုံးတန်းပညာတဲ့ကိုတေချာကြည့်နေစဉ်ထိုပညာတဲ့မှာတဖြည်းဖြည်းခွေးခေါက်နေရာမှာဖျောက်သွားပြီး
ဦးဝင်းမြင့်ရဲ့အိမ်မှာဥဖိုးဝေတို့ကိုလောင်ပြောင်ခဲ့တဲ့သစိမ်းမျိုးသမီးဖြစ်နေတယ်။သူမရဲ့တာမန်လူပုံစံကိုမြင်လိုက်တာနဲ့မေဝါကဘသူများလဲလို့စနေကျုမိဆူပါလား။ဘာလဲ။နင်းကတေချင်လို့ဒီကိုလိုက်လာလား။မေဝါ။နင်းရဲ့လောက်ရက်ကတော့ဆိုးနေပြီနော်။မနေ့ကသူ့ဘာသာသူ့ပညာစွန့်ကျင်စွန့်မယ်။နင်းဝင်ပါစရာအကြောင်းမရှိဘူး။ဟဲ့မိဆူ။ငါတို့ပညာတွေကိုလွယ်လွယ်နဲ့အစွန့်မခံနိုင်ဘူး။ဆုံးဆိုတာဘယ်တော့မှစိတ်ကောင်းဝင်လို့မရဘူး။တော်စမ်းမေဝါ။နေမသားမကောင်းစိုးဝါးစိတ်ဝင်နေလေနေမသားနေအေးအေးဆေးဆေးနေဘာမှမဆိုင်တဲ့သူတွေကိုအနိုင်မကျင့်နဲ့ပြီးတော့ငါတို့တက်ပေါ်ပြီးပညာနိုင်တဲ့သူတွေကိုလည်းအနိုင်မကျင့်တယ်မို့တစ်ချက်လွတ်မိဆိုးကဘလို့လွတ်ပြီးတော့လူကောင်းသူကောင်းပြန်ဖြစ်သွားတာလေဟဲ့အေးဟုတ်တယ်ငါစိတ်ကိုကြားလေးမထိနိုင်လေမို့အခုငါလူမဖြစ်ရအောင်သူတို့တွေပညာစွန့်တော့ငါကူညီရလိမ့်မယ်နင်းကငါနဲ့တိုက်ချင်လို့လားမိဆိုးနင်းလိုက်ပြီးနောက်ရက်နေရဆိုရင်တော့တိုက်ရမှာပဲအားလေးနဲ့ကိုတိုက်ချင်နေရတဲ့အတော်ပဲ။မေဝါဟာမိဆူးကိုမခံလေးစားကြည့်နေတယ်။ထိုချိန်မိဆူးဟာဒေါ်နီနဲ့ပညာတဲ့မျိုးသမီး၃ယောက်တို့ကြည့်ကမနေ့နေမတက်ရနိုင်လား။ရက်နိုင်ပါရဲ့မ။ဟို၃ယောက်ရောနင်တို့ပြန်နိုင်စားရဲ့လား။ပြန်နိုင်ပါရဲ့။ကဲအဲ့ဒါဆိုရင်ပြန်တော့မနေ့နင်ခေါ်ထားတဲ့ဆရာကနင်ကိုကာကွယ်ပေးနိုင်တယ်။ဒီမှာနင်တို့ရှိရဆိုတာကိုသူသတင်းပေးလို့ပဲသိတာ။အမကမလိုက်တော့ဘူးလား။ငါဒီကောင်မကိုတားရအောင်မေ။ပြီးတော့ငါမကောင်းတဲ့အလုပ်တွေလုပ်တာတွေများနေပြီ။နမေတော်တစ်ချက်လို့မိဆူးလို့တွေးနေပြီ။အဲ့တော့နင်တို့ပဲသွားကြတော့။မိဆူးကပြပြောဆွဆုံနဲ့သူတို့ကိုပြုံးရင်ပြီးကြည့်နေတဲ့မေဝါကိုလက်ဝေးရမ်းလိုက်ရာမေဝါလေးဘော်ကိုမြှောက်တက်သွားပြီ။မနီနင်တို့သွားတော့မိဆူးရဲ့တတိပေးစကားကြောင့်မနီနဲ့တခြားသောပညာသင်၃ယောက်တို့ကမိလုံးတံပြောင်းပြီးကောင်းကင်စီကိုပြန်တက်သွားကြပါတော့တယ်။ဦးဝင်းမြင့်ရဲ့အိမ်မှာဦးဖိုးဝေတို့ကရေနံစီမိကွန်လေးတွေထုံပြီးတော့စကားပြောနေကြတယ်။ဆရာကြီးအစုံအကျွတ်တို့လာပြီးရန်တွေးတဲ့အမျိုးသမီးကိုဆရာကြီးသိလားဘယ်သူပဲဝါဆိုတာတော့မသိပါဘူးဒါပေမဲ့အတော့အစွမ်းထက်တဲ့စုံကဝေးတယောက်ဆိုတာတော့သိတယ်သူကကိုဝင်းမြင့်ဇနီးထက်တောင်အသက်ကြီးမယ်ထင်တယ်ဗျာသူကြည့်ရတာကျုပ်မိန်းမထက်တောင်ငယ်ပုံပါပဲမငယ်ဘူးကျုပ်ထက်တောင်ကြီးမယ်ထင်တယ်ဗျာဘလို့ဆရာကြီးနောက်တော့ကိုဝင်းမြင့်နားလေသွားမှာပါဥပိုးဝေကထက်မှန်ဖြေးချခြင်းမရှိတော့ဘဲတစုံတစ်ခုကိုစောင့်မျှော်လို့နေပါတယ်ဒါကြောင့်ဦးဝင်းမြင့်ကလည်းစက်မမီးတော့ပဲငြိမ်းလို့သာထိုင်နေတယ်။များမကြသောချိန်မှာအိမ်ဝိုင်းထဲမှာမီးထွန်းလိုက်သလိုအလင်းရောင်များဝင်းထိန်သွားပြီ။တက္ကနာချင်းပြန်ပြီးတော့ငြိမ်းကုန်တယ်။ထိုမီးများငြိမ်းသွားတာနဲ့အိမ်ပေါ်အမျိုးသမီး၄ယောက်တက်လာတယ်။သူတို့ကဥဖိုးဝေတို့ရဲ့ရှေ့မှာဒူးထောက်ထိုင်လိုက်ကဆရာကြီးကျမတို့ရောက်ပါပြီ။ကျမတို့ဒီကိုပြန်လာလို့ရအောင်အမမေစုကအနစ်နာခံပေးခဲ့တာပါ။တနိုင်အမမေစုကယ်ပေးပါအောင်ဆရာကြီး။ဒူမာကြီးတို့တချို့ယာတွေကလွယ်မယောင်နဲ့ခတ်တယ်သူမကြီးတို့ကကြီးမားတဲ့အပြစ်တွေမကျွလွန်ထားလို့သာဦးကြီးကပညာတွေကိုစွန့်နိုင်အောင်ကူညီပေးနိုင်မှာတခြားအရာတွေကတော့သူမကြီးတို့ပညာတွေစွန့်ပြီးမှပဲဦးကြီးကကူညီနိုင်လိမ့်မယ်မကြခင်အာယုံလဲလာတော့မှဆိုတော့တိတ်အချိန်မရှိတော့ဘူးဦးကြီးမင်းပဲသူမကြီးတို့ထဲကဘယ်သူပညာစွန့်ကျင်တယ်လဲဥပိုးဝေမှာဒေါ်နီအပါဝင်တခြားပညာတဲ့အမျိုးသမီး၄ဦးကိုတခြားကြည့်ပြီးမိလိုက်ပါတော့တယ်သူကဒေါ်နီမှချက်ချင်းပြန်ဖြစ်ပြီးမဲ့ကြံတော့အမျိုးသမီး၃ဦးကတယောက်မျက်နာတယောက်ကြည့်လျက်ရှိရာဥပိုးဝေမှာဆက်ပြီးတော့စကားဆိုတယ်။ဦးကြီးကတော့အတင်းအကျပ်မတိုက်တွန်းလို့ပါဘူး။တခုတိထားမှာကဒီပညာတွေကနောင်တန်တရားတော်တော်တကယ်ပဲမကောင်းတဲ့ပညာတွေပါ။ပညာမြင့်လာလေလေလောဘမောဟဒေါသကိုမချုပ်ထိန်နိုင်လေလေပဲ။တူမာကြီးတို့မှမိသားစုရှိလား။ရှိပါရဲ့ဆရာကြီး။သူတို့တွေကရောတူမာကြီးတို့ကပညာသည်တွေဆိုတာသိလား။သူတို့ကတော့သိပါရဲ့ဆရာကြီး။တိတော့ငါဇနီးငါမေဒီပညာတက်တယ်ဆိုပြီးခုံယူဝင့်ကြွားကြလားအဲ့ဒါလို့တော့ဘယ်ပြောပါမလဲဆရာကြီးရဲ့ကျမတို့ပညာတွေကကြွားစရာကောင်းတဲ့ပညာတွေမှမဟုတ်တာသူတို့ကလည်းမပြောကြပါဘူးဘာလို့မပြောတာလဲဆိုတာတူမာကြီးတို့သိလားသိရပါဆရာကြီးရဲ့သူတို့ကရှက်နေတာလေဘာလို့ရှက်တယ်လို့ထင်လဲတူမာကြီးဥဖိုးဝေရဲ့အမေကိုပညာတဲ့၃ယောက်တို့ကမဖြေနိုင်ပါဘူးထိုအခါဥဖိုးဝေကဆက်ပြီးစကားဆိုလိုက်ပြန်ပါတယ်လူတွေကကောင်းတဲ့လုပ်တဲ့အရာကိုကြွားကြံဝါကြံကြတယ်မဟုတ်လားနောက်ဆုံးအချုပ်တာကအစငါဇနီးကချုပ်တက်တယ်ငါအမကချုပ်တက်တယ်ဆိုပြီးအသေးမွားလေးတွေကအစကြွားတက်တယ်မဟုတ်လားအခုငါမေကဟိုပညာတက်တယ်ငါဇနီးကဒီပညာတက်တယ်လို့ကြွားကြလာတူမာကြီးတို့မကြွားကြပါဘူးဆရာကြီးအဲ့ဒါဆိုသူတို့စိတ်ထဲမှာတူမာကြီးတို့ကလုံးရက်ကိုလုံးဝမကြိုက်လို့မှတ်ပါပြောချင်ပေမဲ့တူမာကြီးတို့ကိုသူတို့မပြောရဲဘူးဘာလို့မပြောရဲတာလဲဆိုတာရောသိလားကြောက်လို့ဖြစ်မှာပေါ့ဆရာကြီးရဲ့ကိုမိသားစုဝင်တွေကတော့ကြောက်နေရပြီဆိုတူမာကြီးတို့အတွက်မကောင်းဘူး။နောက်များဆိုကိုယ့်ရဲ့ခင်မုန်းတဲ့သားသမီးတွေအပေါ်မှာတော့တူမာကြီးတို့ရဲ့ဒေါသတွေကတိုးလာလိမ့်မယ်။
เราสู่เคมีในตาหรือตมีเรียบออกมาเราอาจารย์นาเดียท่านไหนทำมาพอพูอุปวิยสกาจังปัญญาเตมีตมีต้องยาวตัวหาด้วยวิตัวจาร์เรไอหนาวตัวเช่นเช่นจีกาเสียจีเปล่าแม่เนี่ยอากูน่าไปแต่พี่พี่กะลีรีในยาวเจ้ากองกองสกามาเปล่าไหนมุพเช่นเนี่ยงาเล่ดูดูไปงารู้รีแต่พี่พี่เนี่ยเท่งเจ้าไม่ลาวินเนาะเขาเตลาปัญญากันน้องยาวไปงารู้อารมณ์เสียอัตแต่ในเดปีรองารู้กะลีรีงารู้แต่พี่พี่เนี่ยเจ้าลาจาวิงาตมีเลสวยงาหน้าเรามันลายเราอะไรกูงากาวันนี้ยามมันติดอุปเชนีละอะกูเสียจริงเปล่ามาเวงารู้เหรอเพราะว่าเรที่จะนอนไม่ยิ่งมีเนียร์เลยเฮ้ยเดไม่ว่ารู้อะมาไม่สู้รู้สู้มีตาสู้เรื่องไม่ชีรู้ตะเกี่ยวจันทร์กงมีปัญญาเดต้องยาวตัวเช่นเช่นตายเมื่อสักการ์สู้ไล่จับวิอุปวิบันเลิกาเสียจริงจะมาเรื่องปัญญาเรื่องส่งจะมาเลยตุ้มมาที่รู้อยู่เรื่องแรงกับมันกันมาไปเลยตารู้ตารู้ตารู้บ้ากว่าเสียจริงจะมาเราปัญญาสอนกุญย์ปีเองอามาไม่สู้กุญย์ปีเบาตัวในใจใครในเดไม่ว่าสุราไม่คลิ้งเงยเยื่อเยื่อลีรุยเย่กูขนาดเร็วมาจากขนาดทองกุญย์ในเดส่งมาอุจิบาตัวแรกเองอามาไม่สู้เกวีบาเสียจีอุจิด้านในตลาดกุญย์บาไม่กวยเกเกลเล่าชี้ท่าจะปีรอมยศพยากรอายุพิวท่าตอนนี้ป่าวเวนจันทร์ปัญญาเต็มยาเลยอุพูเวคายในแต่ละอุกชีบีมีล้มไม่ท่าไรเดไอ้หน่าอุปวิหารตู้เย็นและตีโซกุนนับผู้มาตีหลายปียันล้นกุมไม่หลายเดไอ้หน่าและตีโซเนโทนี่รู้สีกุบเจ็บเบาหันผิวหลายเดมาจากตัวเฉยมาโทนี่เนี่ยเป็นยาเต็มยากาเลยตะกุลงจะเสียตรงเย็นละกะตัวเย็บเส้นยากูห้าหลายเฉยเมื่อนี่ตัวเชิงกาวนี่กะเส้นเฉยมาทวีปไอ้เบาว่าสีกุทวีกงปีกางเงียกุเปลี่ยนแต่ตัวยาอุ้มมีเย่ไอ้วันเฉยมาเมื่อนี่ตัวเชิงกาวจีนยาเจ้าลายเลี้ยงดีเป็นมันทนเล่นนายหน่อยเว้ยทุ่มเงินในเด็กยังเก่าใหญ่เฉยด้วยตาตู้เย่เองลีเทมาพงนันตัววัดดอเด้ปริตามยาเฉยน้อยดีมาเลจมารีเอชในการนี้อุปโภคเนี่ยในทุ่มเมวาสุริสแลนเลวตินเซปีมาโมสามีอาเป็นน่าเสมาเฉยเจ้าจุดมาเรเฉย